Hello ကျွန်တော်ဒီနေ့ Java programming သင်ခန်းစာတစ်ခုသွားမယ်ဒါပေမဲ့မနေ့ကသင်ခန်းစာနဲ့အများကြီးဆက်ဆက်တယ်မနေ့ကသင်ခန်းစာမှာကျွန်တော်တို့ဟို class တစ်ခုက main class ကနေပြီးတော့ main method ရှိတဲ့ class ကနေပြီးတော့အခြား class ကတစ်ခုစီကအာ method ကိုယူပြီးတော့ခေါ်သုံးသွားတယ်ဒီနေ့လည်းကျွန်တော်တို့အင်းဒီနဲ့ပဲခေါ်သုံးမယ်ဒါပေမဲ့ဒီနေ့နည်းနည်းထူးခြားလာမှာကျွန်တော်ဟို argument တစ်ခုထည့်တာ argument ဆိုတာကတော့ကျွန်တော်ရေးနေတဲ့ program ကို run ဖို့အတွက်တရင်ချက်လက်အပူလေးတွေပေါ့ program run တဲ့အခါဒါလေးထည့်လွန်ရန်လိုက်ပါခုလိုလေးထည့်လွန်လိုက်ပါကျွန်တော် blue run ပါဆိုရဲအမိန်ပေးတဲ့တရင်ချက်လက်အပူလေးတွေကို argument လို့ခေါ်မှာကျွန်တော် okay argument တွေကိုလည်းဒီကောင်တိဆောက်အောင်ပြုချက်ဖို့ပါလေအရေးကြီးတယ်အခုကျွန်တော်ဒီမှာ class နှစ်ခုဖန်တီးရတယ် goofy class နဲ့ funky class goofy class နဲ့ funky class ခုကျွန်တော်တို့ funky class မှာရင်သုံးသွားပြီးတော့method တစ်ခုတိဆောက်မယ် pub lnc public uid one public void method ရဲ့နာမည်ကို gain လို့ပေးလိုက်မယ် gain okay အဲ့ method ထဲမှာကျွန်တော် string ထည့်ရမယ် string string က argument တစ်ခုထည့်မယ် argument ကဘာလဲဆိုတော့ variable တစ်ခုထည့်လိုက်တယ်ကျွန်တော်တို့အဲ့ variable ဘယ်ရရလာမှာလဲမပူပါနဲ့ကျွန်တော်တို့နောက်ပိုင်းကျရင်အဲ့တော့ variable တိဆောက်မှာပါ okay ပြီးရင် sysdm system.out.print printline and hello pin flux name ဖြည့်ထုတ်မှာ hello ဆိုတာအုံနဲ့အတူ variable ဖြစ်တဲ့ name ကိုဖြည့်ထုတ်လိုက်မယ်ကျွန်တော်တို့ဒီ variable name ကဘယ်ရလာမှာလဲဒါစဉ်းစားခြင်းစီရတယ် string ကျွန်တော်အရင်ဆုံးကဆိုရင် string arg ဆိုတဲ့ args ဆိုတဲ့ arguments ရေးတယ်ပြီးတော့ကျွန်တော် string name လို့ကြီးလိုက်တယ် argument နေရာမှာ name ဆိုတဲ့ variable လေးထည့်တယ်နင်းဆိုရပါလေဘာလို့လဲဘာလို့ပဲရမှာလဲဒါကျွန်တော်ခဏတီးဆောင်မယ်သူ့ကိုဘာလို့ဒီတိုင်း argument တွေကဘာအလုပ်လုပ်လဲ argument တွေကကျွန်တော်တို့ program ကို run ဖို့အတွက်လိုအပ်တဲ့တည်င်းအချက်လက်အပူတွေကိုထည့်ပေးတယ်เนาะ okay အခုကျွန်တော်ဒီပါ funky ဆိုတဲ့ class ထဲမှာ game ဆိုတဲ့ method ကိုတီးဆောင်လိုက်ပြီးအဲ့မှာ method ရဲ့ body က print line system print line hello plus name ဆိုတဲ့ variable နဲ့အတူတူထုတ်မယ် okay အခု goofy class ကိုကျွန်တော်သွားမယ် okay goofy class မှာကျွန်တော်အခုပထမဆုံးစာသားရေးရတယ် public static void main string args ဒီမှာကျွန်တော်တို့ခုလုပ်ရရှိတယ်အဲ့ဒါဘာလဲဆိုတော့ scanner method ကိုကျွန်တော်သုံးရမယ် scanner method ကိုသုံးမယ်ဆိုတော့ကျွန်တော် scanner method ကိုသုံးတဲ့တင်ငန်း scanner object scanner method ကိုသုံးတဲ့တင်ငန်းတော့မသိချင်သေးဘူးပါပြီအရင်ဆုံး scanner ကို import လုပ်ရမယ် void scanner or import java.util.scanner okay scanner method ကိုသုံးပြီးဆိုတော့ scanner object ကိုတိဆောက်ရတော့မယ် scanner ကျောဒီဆောက်ဖို့တော့နာမည်တစ်ခုပေးလဲ scanner object ကိုကျွန်တော် go လို့နာမည်ပေးလိုက်တယ်ပြီးရင်သူ့ scanner ဖြစ်ကြောင်းသိအောင် scanner ရဲ့ scanner ဆိုပြီးရှေ့ရထည့်ပေးမယ်သူ့ရဲ့တန်ဖိုးက is equal to new new တန်ဖိုးအတည်ဘယ်ကနေရမယ်တန်ဖိုးအတည်လဲ scanner scanner ဘယ်ကနေရမှာလဲဆိုတော့ system.in system နဲ့ကိုရိုက်ထည့်လို့ရမှာပြီးရင်ကျွန်တော်မနေ့ကသင်ခန်းစာတိဆောက်ခဲ့တဲ့အတိုင်း object တစ်ခုတိဆောက်မယ် object ကိုတိဆောက်မယ်ဆိုတော့ယူသုံးမဲ့ class က funky class ဖြစ်တဲ့အတွက်funky class ဖြစ်တဲ့အတွက် f1k1 funky object နာမည်ကိုကြိုက်လို့ပေးလိုက်မယ်ကျွန်တော် hey လို့နာမည်ပေးလိုက်မယ် objcity object သူ့ရဲ့ demo က new f1k1 funky f1k1 funky funky ရဲ့လာမယ် demo တဲ့လို့ကျွန်တော်ပေးလိုက်ပြီ okay ပြီးွားရင်ကျွန်တော် system output ခုလုပ်မယ်ဘာဖြစ်လို့လဲဆိုတော့ update ကိုစတောင်းတစ်ချောင်းရိုက်ခိုင်းပါလိမ့်ကျွန်တော်တော့နာမည်ရိုက်ခိုင်းပါ address system output line enter enter your enemy name enter your name okay pv အခုကျွန်တော်တို့ဒီမှာပြိတက်ကရိုက်လိုက်တဲ့နာမည်ကိုကျွန်တော်လှမ်းယူရမယ်ယူတဲ့အခါမှာယူရရလာတဲ့နာမည်ကိုကျွန်တော်တို့ go ဆိုတဲ့ variable တွေကိုထည့် go ဆိုတဲ့ scanner object တွေ scanner object တွေကိုထည့်ပြီးမယ်အဲ့တော့ညအပေါင်း sorry ပြိတက်ရိုက်လိုက်တဲ့နာမည်ကိုယူမယ်ယူပြီးတော့ကျွန်တော်တို့ variable တစ်ခုတိဆောက်မယ် variable နာမည်ကို name လို့ပေးလိုက်မယ်ဘာကြောင့် name လို့ကျွန်တော်တို့ပေးလဲ for key မှာကျွန်တော်တို့သွားကြည့်ပါဒီမှာ name ဆိုတဲ့ variable ကျွန်တော်တို့ရှိတာပြီဒီရနေပြီးတော့ရလာမဲ့ variable name ကိုဒီ funky ကပြန်ယူသုံးပါအဲဒီတော့ကြောင့်ကျွန်တော်တို့ဒီမှာ name ဆိုတဲ့ variable ကိုတိဆောက်တယ် name and variable ကစာတမ်းတန်ဖိုးလေးဖြစ်မှာဖြစ်တဲ့အတွက် string stream ဆိုတဲ့ဒီ data type ကိုထည့်ပေးမယ်ပြီးတော့သူ့ရဲ့တန်ဖိုးကဘာလဲ go.next line ဒီကလည်းကျွန်တော်ကောင်းကောင်းသင်ပေးပြီးွားပြီ go.next line go ဆိုတဲ့ scanner ရဲ့တန်ဖိုးကို next line နောက်ကြောင်းမှာထည့်ယူပေးလိုက်ပါ next line ကနောက်ကြောင်းမှာထည့်လာမဲ့တန်ဖိုးကို go ဆိုတဲ့စကန်နာလေးကိုထည့်ပြီးလိုက်ပါလို့ပြောရတော့ okay go okay
ပြီးကျွန်တော်တို့အာပေးတဲ့ထည့်လိုက်တဲ့နာမည်ကိုလမ်းယူပြီးပါပြီပြီးတော့ကျတော့ name ဆိုတဲ့ဘာတွေအေးဘယ်ကိုထည့်လိုက်ပြီဒီ name ဆိုတဲ့ဘာတွေအေးဘယ်ကိုထည့်လိုက်ပြီဒီ name ဆိုတဲ့ဘာတွေအေးဘယ်ကိုကျွန်တော်ဘာမှသုံးပါတယ်စောင့်ကျွန်တော်ဂျိုးဘီတိစောက်ခဲ့တဲ့ ဟာနော်နော်ဟိုဘီဂျီစီတီအော့ဘဂျက်အစီကွဲတူဟာနော်နော်ဟိုဘီအော့ဘဂျက်ဒေါ့ဂျီအမီဂိမ်းဖွင့်ပေးကောမှာပြင်ဖွင့်ပေးကောမှာအန်ဝင်လိုက်အာကျွန်တော်ဘာလုပ်နေတာလဲဟီအော့ဘဂျက်ဟီအော့ဘဂျက်ထဲမှာရှိတဲ့ဂိမ်းဆိုတဲ့မက်သတ်ကိုခေါ်နေတာဂိမ်းဆိုတဲ့မက်သတ်ကဘာမှာရှိတယ်ဒီမှာဂိမ်းဆိုတဲ့မက်သတ်ဒါပေမဲ့တခုပေါ်ခေါ်ဖို့လိုနေတယ်ကျွန်တော်တို့ဘာလဲဘာနဲ
minus current system as far as DEM system PM. Okay, good. Along my wabi, P to G me RAM. Okay. you know, under the name of Bola, you know. Oh, sorry. Keep your line, man. Under the name, you know, I'm with the one I'm WEIFEQ area. Wi-Fi cooler, I came in. Under the name, hello, Wi-Fi cooler. Hello, hello, Wi-Fi cooler, to be there. Wi-Fi cooler, to the other name. Hello, I'm here, Bala. Funky grammar, you know, Bian Dwajiba. System offering line, hello, blacks, name, you know, to be there. Hello, so let's train it to names with a variable to be made. Names with a variable demo are sister Annie Yala at demo. Sister Annie Yala at demo, marginal. So names with a string variable to take on it all. Hello, wife of cool out to be. So the thing in our son is only not copy and lobby me. Thing in our macabu. So the media thing in our city alone, Jenny Obi or Lolo. The cool bullet, Okimon don't have bullet. Son is the domain. Hello. Okay.ကျွန်တော်အစားအသင်သွားမယ်ကျွန်တော်ဂူဖီကလပ်ကိုအားလုံးဖြတ်လိုက်ပြီအဲ့လိုပဲဖုန်ကီကလပ်ကလပ်စေးပါရှိတဲ့အားလုံးလည်းဖြတ်လိုက်ပြီအခုကျွန်တော်တို့ဖုန်ကီကလပ်မှာမတ်တက်တစ်ခုတည်ဆောက်မယ် Public point table for even name will be like my game. Okay. The material string now argument could be like name. The argument is low with no remember program who added the detail cellar poorly, the tabido or a detail in the detail cellar detail. Who do know system of print line, print line, PIND print line. In a moment, your name is any demo to do general variable return name variable near bear bama t south halle bama general t south halle or occupant yama variable name she dme okay we variable near bear yama le hey major t south halle occupant variable term into t south halle okay in any variable tambo a bear yama le yare general kufi class ma dobi t south halle.အခုတော့ကျွန်တော်တို့ public void game game ဆိုတဲ့ variable တစ်ခုကို funky class ထဲမှာတိဆောက်တယ်ပြီးရင် string argument နေရာမှာ name ဆိုတဲ့ variable ပါလာတယ်အဲ့ဒီတန်ဖိုးကို goofy class ကနေရမယ်သွားမယ်ကျွန်တော်တို့ goofy class ကိုအရင်ဆုံးကျွန်တော်တို့ရေးရမှာတော့ method တစ်ခုတိဆောက်ရမယ် method မှာ main class main ဆိုတဲ့ method ဖြစ်ရမယ်ဘာကြောင့်လဲ program တစ်ခုမှာ method က main ဖြစ်ဖို့တော့ package project တစ်ခုမှာ main method တစ်ခုတော့ပါအောင်အဲ့တော့ public public sta Yes, it's steady. We will add the main. Main is going to string. Main is going to be string. ERGS, OS, square bracket, and open curly bracket, close curly bracket. Okay, the thing is that we can do this. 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 We can do thisImpurity import ကျွန်တော်တို့ scanner method import လုပ်မယ် java util ut ပြီးတော့ scanner scanner okay scanner method import လုပ်ပြီးွားရင်ကျွန်တော်တို့ scanner object ကိုတည်ဆောက်ရမယ်နာမည်ပေးလိုက်ပါကြိုက်တာကျွန်တော် go လို့နာမည်ပေးလိုက်မယ်ဖုန်းကိုသွားမယ်အဲ့ go က scanner တစ်ခုဖြစ်ကြောင်းသိအောင်လို့ scanner scanner ကိုသူ့ရှေ့မှာထည့်ပေးမယ်ပြီးတော့သူ့တန်ဖိုးကိုကျွန်တော်တို့ new အသစ်ရလာတဲ့တန်ဖိုးဖြစ်တတ်မှတ်မယ် new newဘယ်နဲ့ရလာတဲ့မူလဲ scanner ကနေ scanner ဘယ်ရလာလဲ sysdm system.in စ
system dot in system နဲ့ကိုရိုက်သွင်းလိုက်တာနေရတာအာချိန်တိတ်မရှိဘူး okay အာနောက်ကျွန်တော် object တစ်ခုကိုတိဆောက်မယ် object ကိုတိဆောက်ဖို့အတွက်အဲ့ object ကဘယ်ကနေခေါ်သုံးမှာလဲဆိုတော့ကျွန်တော်ပြောရမယ် funky class ကခေါ်သုံးမှာဖြစ်တဲ့အတွက်အရင်ဆုံး funky class ကိုတိဆောက်လိုက် funky class ကိုရေးလိုက်ပြီးရင်ကျွန်တော်တို့ object name ကိုရေးမယ် child name ပေးလို့ရတယ်ကျွန်တော်ဒီမှာတော့ hey obj city object လို့ပေးလိုက်မယ်ပြီးတော့သူ့ရဲ့ demo က new f1ky funky funky class ထဲကနေအသစ်လာတဲ့ demo တစ်လို့ကျွန်တော်တို့သတ်မှတ်လိုက်တယ် okay ဒါပြီးသွားရင်ကျွန်တော်တို့အာ page တက်ကိုအသုံးပြုရကျွန်တော်တို့ program အသုံးပြုရလို့နာမည်သူ့နာမည်မေးမယ်မေးဖို့အတွက်ကျွန်တော်တို့ sysdm system.out.print line ဆိုပြီးတော့အာ ed what is your name ဆိုပြီးတော့ရိုက်ထည့်လိုက်မယ်ပြီးရင်ကျွန်တော်တို့ end ကိုတွားပြီးတော့ semicolon ခံလိုက်မယ် okay ဒါကတော့ကျွန်တော်တို့ what is your name ဆိုပြီးတော့အပေါ်ဆုံးမှာပေါ်လာမယ့်စာကြောင်းတော့ရိုက်ပြီးတာပြီးရင် page တက်ကလည်းအဲ့ဒီနာမည်ကိုထည့်လိုက်ရောကျွန်တော်နှိုင်းယူရမယ်နှိုင်းယူတဲ့အခါမှာလည်းပြောရမယ် variable တစ်ခုလေးကိုထည့်မယ်အဲ့တော့ variable ညင်တိဆောက်လိုက်မယ် string string variable ရဲ့ data type ကစာသားဖြစ်မှာအတွက် string လို့ကျွန်တော်တို့ရေးတယ် data type string အနေနဲ့ပြီး name is string name လို့ကျွန်တော်တို့ရေးလိုက်မယ်ပြီးတော့အဲ့ name ရဲ့တန်ဖိုးကိုကျွန်တော်တို့တတ်မှတ်မယ် is equal to ကျွန်တော်ဒီမှာအဆုံးအမရေးတဲ့ပုံစံနဲ့မတူဘူးနည်းနည်းလေးကြောက်အောင်မယ် name is equal to go dot go dot go ဆိုတာ scanner နဲ့နှိုင်းယူတဲ့ go ကိုပြောတာပြီးတော့ next line နောက်တစ်ကြောင်းမှာ next line ဤ line go dot next line လို့ရေးမယ်ပြီးတော့semicolon ခံမယ်။ okay ဒါရေးနည်းလေးတစ်မျိုးဖြစ်သွားတာเนาะအဆုံးအမကျတော့ data ရေးချလိုက်တယ် name is equal to ဆိုပြီးတော့တစ်ခါတည်းဒီ line ရေးချလိုက်တယ်။အာ name is equal to go next line ဆိုပြီးတစ်ခါတည်းရေးချလိုက်တယ်။ type လို့ရေးလို့ရပါတယ်။ okay အခုကျွန်တော်ပြည့်တဲ့ရေးတဲ့နာမည်ကိုယူပြီးသွားပြီ။ယူပြီးတော့ variable ဖြစ်တဲ့ name ဆိုတဲ့တန်ဖိုးထဲမှာထည့်ပြီးသွားပြီ။ဒါဆိုကျွန်တော်အားလုံးအဆင်ပြေပြီ။အဲ့ name ဆိုတဲ့တန်ဖိုးကဘယ်ရရလဲပြည့်တဲ့ထည့်လိုက်တဲ့တန်ဖိုးကနေပြီးတော့ code ကိုပတ်သက်မှတ်ပြီးယူတာ။အခုနောက်ဆုံးအဆင့်အနေနဲ့အာအဆုံးအဆင့်အနေနဲ့အခုကူ program တော့ဖြည့်ထုတ်မယ်ဖြည့်ထုတ်မယ်ဆိုတော့ sysdm sys object ကိုအရင်ရေးမယ် h1 hey obj-city object dog ကျွန်တော်ခေါ်သုံးမဲ့ variable က funky class ကကျွန်တော်ခေါ်သုံးမဲ့ method က funky class က gain ဆိုတဲ့ method ဖြစ်တယ်ဒါကြောင့်မလို့ဒီမှာ gain လို့ထည့်လိုက် game gain ပြီးတော့ဒီမှာ variable parameter တစ်ခုပါတယ် argument တစ်ခုပါတယ်ကျွန်တော်ဒီမှာထည့်ထားတဲ့ name ဆိုတဲ့ argument okay အဲ့တော့ဒီနေရာမှာ name လို့ထည့်ပေးလိုက်မယ် name အနေနဲ့ and ကိုတွားမယ် semicolon ခံမယ် okay program ပြီးသွားပြီ run ကြည့်မယ် what's your name လို့ပြီးမေးတာလေကျွန်တော်တို့နာမည်တစ်ခုရိုက်ထည့်လိုက်တယ်တခုရိုက်ရင် fiat keyword နဲ့ wine for cooler your name is wine for cooler ကျွန်တော် funky class မှာရေးထားတယ် system out print line your name is black's name လို့ရေးထားတယ် variable အဲ့ variable ရဲ့ variable demo ဒီကနေပြီးတော့sister a ကနေရလာတဲ့ demo ကိုကျွန်တော်တို့ဒီမှာပြန်ထည့်ပြလိုက်တယ်။ဒါကြောင့်မလို့ program run ပါဒီသင်ခန်းတော့နားမလဲကျွန်တော်မေးပါကျွန်တော်ပြန်ပြီးတော့ရှင်းပြတဲ့ video တင်ပေးမယ်။ကျေးဇူးများတင်ပါတယ်။